လုံးပဲမြတ်တာသက်သာတဲ့ဣရိယာပုများနဲ့တရားကိုယူသည်လေးစားစွာနာကြားနိုင်ကြပါပြီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကုသလေတော်ဖြစ်နေထိုးတွင်ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ယေရှုတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအစရှိသောဆရာတော်ဘုရားတို့ဤဥပနိတယကိုခံယူလျက်ဘဝတန္တရာဆက်ဆက်ကအမိယဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနဂုလမာတာနဂုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားဦးဇင်းများဉာဏ်မိသမျှပဋိစ္စသမုပ္ပါသစ္စာ၄ပါးမူတည်ထားပြီးတော့ဘုရားအပြင်ဟောကြားမဲ့တရားကအမှားပေဖြောက်နိဗ္ဗာန်ရောက်ဆိုတဲ့တရားတော်နဲ့ကျေးဇူးပြုဟောကြားပါမယ်ဒီနေ့ကျေးဇူးပြုဟောကြားမဲ့တရားဘာတရားပါလဲအလုံးစုံပုထုဇဉ်တတ္တဝါတွေမှာအမှားဆိုတာမရှိတဲ့ပုဂ္ဂိုလ်ရဲ့လို့မရှိဘူးပေါ့ဟိုဦးဇင်းတို့ကျေးဇူးတော်ရှင်ညောင်တုံးဆရာတော်ဘုရားကြီးတို့များဆုံးမဩဝါဒပေးမှားယွင်းမှုဟူသည်အဝိဇ္ဇာမကင်းသူလူတိုင်းနှင့်ဆက်ဆံ၏တဲ့ဒီစကားလေးမှတ်ဖို့ကောင်းတယ်နော်မှားယွင်းမှုဟူသည်အဝိဇ္ဇာမကင်းသူလူတိုင်းနှင့်ဆက်ဆံသည်ပြောကြည့်ပါဦးပါတယ်လေမှားယွင်းမှုဟူသည်အဝိဇ္ဇာမကင်းသူလူတိုင်းနှင့်ဆက်ဆံပြန်ပြောကြည့်ပါအဝိဇ္ဇာဆိုတာကအမှားတရားလေအမှောင်တရားအမှားတရားအဲ့ဒီအမှောင်တရားအမှားတရားရှိနေရင်အမှားဆိုတာဘယ်သူမှမကင်းနိုင်အဲ့ကြောင့်ယောဂီတို့ဦးဇင်းတို့မှာအမှားမရှိဘူးလားရှိလားမေးတော့ရှိကြပါလေအမှားတွေအနေနဲ့အများဆိုလိုရှိကြရှိတဲ့အခါကျတော့အဲ့ဒီအမှားမှာတရားနိလန်းနဲ့ပေဖြောက်လို့ရတဲ့အမှားတရားနိလန်းနဲ့ပေဖြောက်လို့မရတဲ့အမှားလို့ဒီလိုခွဲကြည့်ရင်နှမျိုးထွက်တယ်အချို့အမှားမျိုးကြတော့တရားနဲ့ကိုကုလို့စားတလို့မရတော့ဆုံးစုံမှားတော့တချို့အမှားကြတော့လည်းပဲမသိမလိမ္မာလို့မှားတဲ့တချို့အမှားကြတော့လည်းတရားနိလန်းနဲ့ကုလိုက်တလိုက်လို့ရှိရင်ဖြေလိုက်ဖြောက်လိုက်လို့ရှိရင်ပျောက်သွားတယ်ဒီမှာပုဂ္ဂိုလ်အနေထားအရခွဲကြည့်ကြဆိုတော့ဦးဇင်းတို့ယဟန်တော်များမှာယဟန်တော်များမှာလည်းပဲတရားနိလန်းနဲ့ဖြေဖြောက်လို့မရတဲ့အမှားတရားနိလန်းနဲ့ဖြေဖြောက်လို့ရတဲ့အမှားလို့ဒီလိုနှမျိုးရှိယဟန်တော်များမှာတရားနိလန်းနဲ့ဖြေဖြောက်လို့မရတဲ့အမှားဆိုတာကြတော့ပါရာဇိက၄ပါးလို့ဒီလိုခေါ်တာပေါ့ဘာ၄ပါးလဲအဲ့ဒီအမှားမှားမိပြီဆိုရင်တော့ထမ်းမင်းကြီးလေစစ်ကပြတ်သွားတာပြန်ဆက်လို့မရသလိုပဲကြောက်ပြကြီးလေကောင်ကထိတ်ချမ်းကွဲသွားတာပြန်ဆက်လို့မရသလိုပဲအညာမကြွေကြသွားတဲ့သိရွယ်ရောသိရွယ်နွမ်းကလေးဟာအညာနဲ့ပြန်ဆက်တဲ့အခါစိမ့်လန်းမှုဆိုပြေမှုမဖြစ်သလိုပဲအဲ့ဒီအမှားမျိုးကျွလွန်ထားရင်လည်းပဲဘလို့မှတရားနဲ့ပြုလို့ပြင်းလို့ကုလို့တလို့မရတော့အဲကြောင့်မလို့ဦးဇင်းတို့ယဟန်တော်များမှာရှင်ဘုရားတို့လည်းဒါကြားခဲ့ပြီးသားပဲဒီအမှားကြီးတွေကသိကြီးကျယ်တယ်သိလေးလံတယ်ကရုကအမှားကြီးတွေဒီလိုအမှားမျိုးတွေမသိဘဲနဲ့ကျူးလွန်မိမှဆိုလို့ယဟန်တော်များယဟန်ဝတ်တဲ့အခါတိမ်ထဲကမဆင်းခင်လို့ဥဥဖြားဖြားဒီလေးပါးကိုမကျူးလွန်မိအောင်ဆရာသမားများကပြောကြားဆုံးမထားရမယ်လို့ဥပဒေတော်ပြည့်ညတ်တော်ရှိ
အဲကြောင့်ရှင်များတို့သိတဲ့တုန်းကဆုံးမတယ်မို့လားကရဏီယ၄ပါးအကရဏီယ၄ပါးမပြုရမယ့်တရား၄ပါးပြုရမယ့်တရား၄ပါးမပြုရမယ့်တရားကနံပါတ်1မေထုနသံဝါဒအမှုကိုမပြုရဘူးနံပါတ်2သူတစ်ပါးဥစ္စာမခိုးရဘူးနံပါတ်3လူရည်သက်ကိုမတတ်ရဘူးနံပါတ်4တရားဓမ္မတွေလူချင်းတန်းချင်းရှိအောင်ဝါကြွားပါလွှားပြီးတော့လူတို့ဤကုသိုလ်ကမ္မပဋ္ဌတရား10ပါးတဲ့လွန်မြတ်သောဇန်တရားမတရားဖို့တရားတွေကိုမရဘဲနဲ့ရတယ်လို့မပြောရဘူးအဲ့ဒီ၄ပါးတစ်ပါးမှကျူးလွန်လိုက်ရင်ထမင်းကြီးလည်းစိတ်ကပြတ်တယ်လို့ပဲသာသနာမှာတိန်ထဲမှာကမဝအကျင့်တရားဖတ်တော့နောက်ထပ်တစ်ပါးယဟန်ပြန်မဖြစ်တော့အဲကြောင့်မလို့အမှန်တန်ကြီးလေးတဲ့အမာကြီးဖြစ်ခြင်းကြောင့်ဒီမာမျိုးကိုမသိလို့ကျူးလွန်မိတဲ့အခါပြုမရပြင်မရဖြစ်မှာဆိုလို့တိန်ထဲကမစင်းခင်တိန်မောကမစင်းခင်ဒီ၄ချက်ကိုတော့ဆရာသမားများကဆုံးမသတိပေးထားရမယ်လို့မြတ်စွာဘုရားပြညတ်တော်မူခဲ့တဲ့ပြညတ်တော်အဆုံးအမတော်ရှိတရားလျော်စွာလဲဆရာသမားတွေအရှင်ပြတို့ဆုံးမပြီးပြီမို့လားဆုံးမပြီးပြီတခါတာမဏေများကြပြန်တော့ခုနရဟန်းတော်များမှာပြုလို့ပြင်လို့မရတဲ့အမှားကပါရာဇိက၄ပါးပါရာဇိက၄ပါးမှတခြားတစ်ပါးသောအာဘတ်သိမှုအပြစ်ကလေးတွေရောမရှိဘူးလားရှိပါဘူးအဲ့ဒါလေးတွေကြတော့ထေကြီးတင်ငယ်ဒေသနာကြံဒေသနာကံဒေသနာကြားအနေနဲ့ဒေသနာကြားလိုက်လို့ဒေသနာကြားပြီးဖြေပြောက်လိုက်လို့ပျောက်တဲ့အပြစ်ကလေးတွေရှိတယ်နောက်တန်ဃာရိသိအာဘမြတ်သိတဲ့အခါသူ့ဆံရဝန်ဤစည်းကမ်းတွေနဲ့ကျင့်လိုက်ကြံလိုက်လို့ပြပြောက်သွားတာရှိတယ်ဟိုနေတကိဘာစိတ်ဆိုတဲ့အာဘမျိုးကြတော့ပစ္စည်းဝတ္ထုကိုစွန့်ပြီးတော့ဒေသနာကြားလိုက်မှပျောက်တဲ့အာဘမျိုးရှိအဲ့ဒါလေးတွေကတော့သူ့တရားနိလန်းနဲ့ဆံရတရားနိလန်းနဲ့ကုလိုက်တလိုက်လို့ရှိရင်ပျောက်သွားတယ်ခုနဗာရာဇိက၄ပါးကတော့ဘယ်လိုကုမပျောက်တော့ဘူးမပြေတော့အဲ့တခါသာမဏေများမှာကြတော့ကိုရင်သာမဏေများမှာကြတော့လေတရားနိလန်းနဲ့ဖြေဖြောက်လို့မရတဲ့အမှားတရားနိလန်းနဲ့ဖြေဖြောက်လို့ရတဲ့အမှားသူလည်း2မျိုးရှိတာတရားနိလန်းနဲ့ဖြေဖြောက်လို့ရတဲ့အမှားဆိုတာကဒဏ်10ပါးလို့ခေါ်တယ်။ဘာ10ပါးလဲ။ဒဏ်10ပါးအဲ့ဒဏ်10ပါးများပြင်းမမိလို့ရှိရင်ကျူးလွန်မိလို့ရှိရင်ဒဏ်ထမ်းလိုက်ရင်ပြပြောက်သွားတယ်။နောက်လိန်10ပါးဆိုတာရှိသေးတယ်။အဲ့ဒီလိန်10ပါးကြတော့ပြုလို့ပြင်လို့မရတော့ဒါကိုရင်ပါရာဇိကလို့ဒီလိုလေးခေါ်တယ်အပြုလို့ပြင်လို့မရတော့ဥဒ္ဒံ10ပါးခုနလိန်10ပါးသင့်သွားတယ်အဲ့ဒါဘာလဲဆိုတော့ဗုဒ္ဓတာအာဝဏံပါတတိဓမ္မတာအာဝဏံပါတတိသံဃတာအာဝဏံပါတတိအစရှိသည်ပေါ့လေအဲ့လိုပြင်မျိုးတွေနောက်ပါဏာတိပါတိဟောတိအရိဏတာယီဟောတိကာမေတုမိစ္ဆာဇာရီဟောတိအဲ့လိုပြင်မျိုးတွေအဲ့လိုပြင်မျိုးတွေကျุလို့မိရဲ့ကိုရင်ကကုလို့တလို့မရအောင်မှားသွားဒါတာမဏေနဲ့ပတ်သက်တဲ့တရားနိလန်းနဲ့ကုလို့ရတဲ့အပြစ်ကုလို့မရတဲ့အပြစ်ကိုပြောတယ်။ခုဒီမှာကတော့အဓိကအဖြစ်တော့လူတကာဓမ္မတွေဟောနေလူတကာဓမ္မတွေမှာလည်းဒီလိုပဲတရားနိလန်းနဲ့ကုသလို့မပြောင်းနိုင်တဲ့ကြီးလေးတဲ့အပြစ်တရားနိလန်းနဲ့ကုလိုက်သားလိုက်လို့ပျောက်သွားတဲ့အပြစ်လို့ဒီလို2မျိုးရှိဒါတကာကြီးတွေဓမ္မကြီးတွေသေချာမှတ်ကြရတော့မှာဒီတော့တရားနိလန်းနဲ့ကုသလို့မရတဲ့အပြစ်ဆိုတာဘာလဲကံကြီး5ပါးနဲ့နိယတမိစ္ဆာဒိဋ္ဌိဟုတ်ပြီလားကံကြီး5ပါးတော့တော်ကောင်းများသိပြီးသားမာတုကာရကအမိတ္တတဲ့ကံပိတုကာတကအဖတ္တတဲ့ကံအရန္တကာတကယဟန္တာတတ်တဲ့ကံလောဟိတုပ္ပါရကဘုရားသွေးစိမ့်တီအောင်လုပ်တဲ့ကံနောက်တန်ခဗေဒကတန်ခါသင်ခွဲတဲ့ကံလို့ကံကြီးဘယ်နှပါပါဠိလိုဆိုရင်မာတုဂါတကပိတုဂါတကအရဟန္တဂါတကလောဟိတုပ္ပါရကတန်ခဗေဒက
Namalu Biambio, a made that day, can, a pre that day, can, Yahana that day, Payatu is in the unloaded, Tanga think query, Era Garuka ni liva. Tayo in a who do that, and to the leg, a yedeji, Mati, Mapshit a chepe. Hamadilu, Mami, Bimeabu. Oh, yeah, Bimeabu. Kuna yana di Paradika Jadway, Kamoa Jadia, Padoma, Yahampian, Mapito, the Lube, Yogi, Lebe, Tiboa, Veludiari, Ato, Mania, Pubo, Neva, Mayonero. I bogo Sudimini, Delundi, Chamema, a wheezing a ye udwa. Pedwa Pediana Matalo Miaro, Payale, Kelumiaro, Deale, Kelumiaro, Dangale, Kelumiaro. The Chamema, Pedoya, the leg, who is in Yeudware, Azada Doji. Azada Doji, Tewara Doji, Doba, Bodaro G. Ovila Azada Bruda. Eh, Bagamero E. Himaya Mini Dalu, Neja. Tewara Brubia Mal, Brut within the Lolo, Neja. What would I eat a Brubian mal? Here be a mala. Carry out go single. Pea Keluya engaging the Ida. To be Mavi Melu, Keluya engaging the Ida. Kelu, Mayaro, Dore Somolo, Sumbilea. Now near that Mesa deity. Here that Mesa deity Suraga. Agri campaign, Najube, Nadue Ahidu. Agariya deity, Natiga deity, Ahiduga deity. Any domio bounau, Nida Misa deity lo core. Agariya deity, Natiga deity, Ahiduga deity. Agari Gambe, Najube, Nadue Ahidu. Agariya deity Suraga, can you be bit? Kaunalole Kaunu Bide Sura, she would it. How would it? Kaunalolo, Magonu Bide Surale, Maho would it. Now Natiga deity Suraga, Bama Mishibuser. Can you choose a Bama Mishu? Can you choose you, baby? Agaria dediga, can obey. Natiga dediga, can ye chew, baby. Ahiduga dedi jaro can ye a Jew Namusalum be black. Tagu Akri campe Naju pe Natue Ahidu Marano Akri campe Naju pe Natue Ahidu Tonga Soji Akri campe Naju pe Natue Ahidu Akri campe Naju pe Natue Ahidu Akri campe Naju pe Natue Ahidu Agariya dediga bagu pedale Kangu pe Akri campe Naju pe Natiga dediga babedale Can you a Jew be the Naju be Can you a Jew be Not Raga Natiga de Dio Bioda Jews Raka Kuna a Jew Bioda Naju be Natiga de Diga can ye a Jew be Ahidiga Ahiduga de Dijaro can ye a Jew yo Namusalungu be blight. Any dongu bonago Nieta Mesa deity. Nieta Sra Mir Mesa Mare. Neno up in Mare deity. Any deity she had a bogu Sudimini, Delundi, Chamema, Kuna Pensa Nandaria, Gani Taitare Bogu Lube, a wheezing a yego, Dwaya Bade, the Bama Dalu Maya. Payale Dalu Mayabu, Deale, Tangale, Dalu Maya. Tiro Yogi Roma, Garuka, Chile de Pigi, Belu Chaulu Maya de Pigia, Chom you your mouth.
နော်မိစ္ဆာနန္ဒရိယကံ၅ပါးရဲ့နိယတမိစ္ဆာဒိဋ္ဌိမိစ္ဆာနန္ဒရိယကံက၅ပါးနိယတမိစ္ဆာဒိဋ္ဌိကတစ်ပါးပေါင်းလိုက်တော့ယောဂီတို့အတွက်ကုလို့တလို့မရတဲ့အပြစ်ကြီးက6မျိုးရှိအဲ့ဒီ6မျိုးကျူးလွန်ထားရင်တော့ဒကာကြီးတွေဒကာမကြီးတွေဒီဘဝတရားအထုတ်လဲပဲမဉ္ဇဉ်ဘုံညာနိဗ္ဗာန်မရနိုင်တော့အဲ့ဒီပုဂ္ဂိုလ်စုတေမနေသေးလွန်သည်ရဲ့အခြားမဲ့မှာဧကံမုတ်ချမလွဲမသွေဘယ်ရောက်မရရောက်ကြောက်ဖို့ကောင်းမသိလို့များမှားမိရင်ကိုကျိုးနေရောဟုတ်လားမသိလို့များမှားမိရင်ကိုကျိုးနေပါဘူးအဲကြောင့်မို့လို့ဒါကမသိမဖြစ်သိထားမယ်အချက်လို့ယောဂီတို့ကမှတ်သားဟုတ်တယ်မဟုတ်လားမသိရင်မဖြစ်ဘူးနောက်တရားနိလန်းနဲ့ကုစားလို့ရတဲ့အပြစ်ဆိုတာလည်းမရှိဘူးလားရှိတယ်ယောဂီတို့ဘက်မှာရှိအဲ့ဒါဘာလဲမေးတော့တာယီသမီးရေးစီးပွားရေးရောင်းရေးဝယ်ရေးတယောက်လိန်လားကောက်လားညစ်လားဆင်းရဲမကင်းငရဲမကင်းဆိုပြီးတော့တန်ခါမုံဆိုအမျိုးမျိုးလုပ်တဲ့အမှုကိစ္စအဝဝတွေဟာလဲဒါအမှားတွေပဲဟုတ်တယ်မဟုတ်လားတာယီသမီးစီးပွားရေးလှုပ်ရှားတယ်ဆိုတာလည်းပဲအမှားပဲအမှားတရားတွေထည့်ရဘာဖြစ်လို့မှားတယ်လဲဆိုတော့ဂါကြီးတွေဓမ္မကြီးတွေကတော့ပြောချင်ပြောမှာပေါ့ခင်ဗျားတို့လည်းငင်းချက်ထုတ်ချင်လဲထုတ်မှာတပည့်တော်တို့ဗျာတပည့်တော်တို့တာယီသမီးစီးပွားရေးလှုပ်တာကဘုရုပစ္စည်းမှမခိုးပါဘူးဗျာဘုရုအသက်မှလည်းမတတ်ပါဘူးဗျာဘသူမှလည်းမလိမ္မာဘူးမညာပါဘူးဗျာဒါကြောင့်တပည့်တော်တို့တာယီသမီးစီးပွားရေးလှုပ်တာအပြစ်မရှိပါဘူးလို့ဒါလိုငင်းချက်ထုတ်ချင်လဲထုတ်အဲ့ဒါလည်းမဟုတ်ဘူးလို့မပြောပါဘူးဟုတ်ပါတယ်ဘယ်ဘက်ကဟုတ်တယ်လဲမေးသီလဘက်ကမှန်တယ်တဲ့ယောဂီတို့ပြောတယ်ဝိပဿနာဘက်ကြတော့ဒီလိုမရဘူးဘုရားဓမ္မပဲဝိပဿနာပဲကြတော့ပရမတ်ဆက်လိုက်ရအာယသမီးစီဝါရေးလောက်တာဘာနဲ့လောက်တယ်လဲပြန်စဉ်းစားလောဘနဲ့လောက်ပါတယ်ဖေဟာဒေါသနဲ့လောက်ပါတယ်ဖေဟာမောဟနဲ့ကဲလောဘဒေါသမောဟဆိုတဲ့တရားတွေကကုသိုလ်လားအကုသိုလ်အကုသိုလ်ဆိုရင်လောက်ကောင်းမလောက်ကောင်းအမှန်လားအမှားလားအမှားပဲဝိပဿနာဘက်ကကြည့်တော့မမှားဘူးလားမှားနေတာဒီမှားတွေကတော့ယောဂီတို့မရှိဘူးလားရှိတာပေါ့ယောဂီတို့စီးပွားသွားရှာတယ်လို့ဆိုတော့မလိုချင်လို့ရှာသလားလိုချင်လို့ရှာသလားအရှင်ဘုရားရဲ့မေးမှမေးတတ်ပလေတဲ့မလိုရင်သွားရှာပါမလားဖေဟာဒီလိုတော့ပြန်ပြီးစောရကတဲချင်တဲအောင်မလိုချင်လို့ရှာသလားလိုချင်လို့ရှာသလားမေးတော့လိုချင်တာဘယ်သူလဲလို့မေးတော့ပဋိစ္စသမုပ္ပါဒ်ဆက်ရ၃နံပါတ်အကွက်ကိုကြည့်လိုချင်တာဘယ်သူလဲတဏှာပဲတဏှာဆိုတော့ကုသိုလ်လားအကုသိုလ်အကုသိုလ်ဆိုရင်ဒီခါဟိတွေမာကြီးတွေဘာပဲပြောမလုပ်ကောင်းဘူးဗျာအကုသိုလ်ဆိုရင်ဘယ်လိုလဲမလုပ်ကောင်းဘူးဘုရားကအကုသိုလ်မလုပ်နဲ့သမ္မပပတ္တအကရဏံကုသလသုဘသံပရာသစိတ်တပရိယောဓပနံဧတံဗုဒ္ဓနာသာသနံသမ္မပပတ္တအလုံးစုံသောအကုသိုလ်တရားကိုအကရဏံမလုပ်နဲ့အကုသိုလ်မှန်တယ်ဗျာမလုပ်နဲ့ကုသလတဥပသံပရာကုသိုလ်မှန်တယ်များအကုန်လုံးလုံးတဲ့သစိတ်တပရိယောဓပနံမိမိစိတ်ကလေးကိုဖြူဖြူစင်စင်ထားပါတဲ့ဆိုတော့အခုဒီမှာစစ်လိုက်တာပေါ်နေပြီတဏှာဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်လောက်ကောင်းမလောက်ကောင်းဒါဖြင့်အမှန်လားအမှားလားဒါဖြင့်ရှိတာပေါ့အမှားဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ဒီအမှားကခုနပြောတဲ့အမှားမျိုးတော့မဟုတ်ဘူးခုနလိုပြုမရပြင်မရကုမရတမရတဲ့အမှားမျိုးမဟုတ်ဘူးအဲ့ဒီအမှားမျိုးကဟောဝိပဿနာအလုပ်တွေအားထုတ်ပြီးဖြေဖြောက်ပြက်အကုန်ပြေတယ်ဗျာဒါကြောင့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကယောဂီတို့အတွက်အတက်ဆရာစကားလုံးတစ်လုံးမိတ်ငယ်တာကြည့်မှာဟေ့အကုသို့ကျွေးတသိန်းကို
Satayene, Mediu, Satayene. A bear of the Akudu, Dream and the Miago, Boda Badi, Mediu, Satayene, Gisalu, Yavare, Gualo. Adesiam, Menge, Menge. Ah, that's when Yogi do Uzino do Abama, Angesiam, Shiu Bobia. Tamalomi Mave Uzino Suama. Doing it the thing of the entire. Juicy looked at Bogo, Lava, Sally, Bomiro, Holly Sally that made the door. Jelly Bagua, Mintin had a reading a Kunshova may look Yogi, Yogi Dua, Maye Yevula Miro. Dana Camaro of Joro that Ubama Pida, no? Camaroma, Abel Yosi that the Aguru Judy at the Nitani, the Nauba Dankan, the Nauba Dankan, the Nauba Dankan, Jitwalu Yanima. Tweet the things that I got, things had a year to go to Gaidi, the Gamayidi, la Baisha Bido Dora, Yogi to 10 had a G at the Dingla Macaba. Oela, the Dingaba. Eh, Makai Nivasi, Horima thought that party met you those Saturday. Then he thought that party measure on the Minu Chusa like Sama, Eddie Chuman the Miago, thought that party make a consumption in body. Suro Udino Yogi to Juicy Alaman, Juicy Dide, Dago. Masalu, Abema, Kayare, so ye, Baduka Lelu, Coco, mate. Hope ye be. Catine de Yanga, the Haiti, the Maidi, South Needs of Camaro. Tailone de Abide, the Anuzore, the Alu Joy, Mau. A Dima let Dilu Shawn and Dane and Luna Kane no Mabovia. A Dion Shibana Piopida. What Judy did her, I think she and Nana Camaro. Quago Senaji Diva, the Nathan Camaro. To the all look at chain, die the me, see why looked at chain, bear chain, Yadale look, Mamine, TV Dave. Hola, TV Dave, Camaro Jonia. This say a clay on Camaro Ding and Rema, Tanema, this say a clay. Yes, he may be a Camaro. So twilight. May I be pitching up ship war. Maro disay a glade or Taneta, the Gilly or Seuma Pimequa. Not Genio at the Lemma to ten be qua. Pomia Uma Peter what the Lemma Magabo, Comero Deca, who do with the young Dutch intending Maba. Same as soon, no. Eh, the Kai was child and Lule Maumine. Go and send out the Tanita, Tanauba Dankan, Tanauba Dankan, Taneu, where Camaro Jito Bialo, Talasui, Tanisui, Tabalosui, Bobby, also in a coach out on the Jim Moparo. I know the Nitica, Baloja, Banesi. Eh, Maggie is in a Sida, Dama Biomano. Amangene, Camaro, this account what we must thought about the Menian, Yam, Camaro, Chudala. Camaro, Nippon Carigara. Abayam said that the Abu Judy Tenara, a conchi, the look, young Camaro, thought about the Menian Yao, Amato Yeula. Theodore, take I did it, Lodora, home from Maria. I mean, the Yapian Camaro, you put to them one at Piamala, thought of a pin at Pianama. He was Piana and Judah. Magai Bau, Piana in Daru Kovare. Magai Bau, give them out Piana and Daru Kovare. Eh? Omia Bare Piana is our jetting at it and the Goramo, Belubiam. Thought I've seen it, Piana, Pomia Bare. Pomi Daru Kong, Camaro, Piana Mam. The people in Camaro than me music over to whom when to water go up over. Pomia, don't they win it on Camaro, Madea shit. Go Jongo Dilo, Camaro, Maluma Lepsi. Hola. Sinano, the guy you get my. Big out of the Java sheet. Hola. A big out of Lule. They Java man, it can send it sheet. Naru, see why he shan't. See what was Shara, Malujin Lusha, Lujin Lusha.
Lujina Budubali Tena Can Lujina Nene Bavala Miaji Lujina Lova Chili Camaro go up when you went your Avia, she let me say out of Camaro. Then Lujina, Miai Lujina la. And then two said the Lulu, said the Lulu, Jane, Camaro. Miai Lujina Suraga, Sinan and the two like Budule. Ubaran, Lova Chida, Ubaran, Lova Yoga Tana, Lova Chila Naga, Ubaran, Miai Lujina, Ubaran. Miai Lujino, tiny Amala, La Dwadin and Yadwa, Lodin and Low, Maloa Low. I love the Atodaga Kamaboa. That division and Duranshi, the Camaro Siwa Shan in the book. Division of Lule Luranshi, the Share, Miama Lujinu Share, Share Sure, Camaro Bani Babi. What a Kayakane, Piulo, Wasigane, Piolo, Monogane, Chan, they have Pioa, Monogama, Mapiolo, Poloya. Diluted Docada La do it. Monogan Chama, when a Piolo Yama, Musikama, Piolo Yaros. Kayagane, Pew or Lana, Piore, diluted a door of Caniba, Kayagane, Pew, Kayagane Piore, Bulolo Piore, Yamati of Chido let to Piora. Kayagane, Wasigane, Manogane, Kayagane, Wasigane, Manogane, need any Camaro Logmia Loa, I don't know. The guy didn't need in Mia Bulo Atonida, Puraye, Puraye, Jana. The guy didn't need in Mia Atonida, Puraye, Puraye, Jana. Tawe Divi Kumaro Pioro, Dai the busy wife, or she do Balude, no Balude, Town Balude, Mio Balude, the Building, Chola Lucy, Puraye, Puraye, Tawe. Gaidile, Tavello, Mirave, the Comaidile, Pudilacinile, Digurole, Yes, it or Mimiga. And the Comano Name, you, Mata, Gaidi, so ye, Upu, Pure Jam. Gaidi Namaya Ramaide so ye, Do, Pure Jam. Ramaide Namaya We are on Namayeni Gaide Namaya Ramaide Namaya Have you come out of land with a gun? No such job. When I let you your Janye, Nikon and La. How can I do your Janye? The level of job. Tame, Louis Chola, D. Look, don't loan it up and needs in them yet. And even now, I when I aim of your lady, D. Look, don't know what look it up. I am moving to Mero, that jump jam, the me jump jam, busy jump jam, Jamia Jammy de la Miro. Data Yago, Ekani Jamila. So none and a little job, brother, my blue day. Majam Young the Ave, Young the Ave. Well, you like the best lane, Palo. Who built your journey? Palo, Lile. Machinga. Don't you your journey or body lonely, who will you like the best lane? I do about Himoli. Camaro, only Yago, leg up back, somewhere thing, take your bone. I don't put me a little Camaro to Sudan Billy, but the walk on and a yemin at Tubazi. Below there. Camaro, what the bomber gone and a yemi, the walk on and a yemi, bang a yemin at Tuijin. You know, Camaro, Pomia, Pelene, take your ave. I don't Pomia and Sudan with the Bob of the Mola. He won't be. He had about a Haidi, my Idi. They didn't even have Camaro Daria.
တိုင်းသမီးစီပွားရေးလုပ်တယ်ဆိုတာဒါကခင်ဗျားတို့ရွာ303စကလုံးနဲ့ပြောတာပဋိစ္စသမုပ္ပါတရားကိုကောက်လိုက်မယ်ဆိုရင်3နံပါတ်အကွယ်ထဲကတဏှာဥပါယံကာမပြောပါအောင်ပါတယ်ကုသိုလ်တရားတွေလားအကုသိုလ်တရားတွေနိဗ္ဗာန်ရောက်ကြောင်းတရားတွေလားဒုက္ခရောက်ကြောင်းတရားတွေလားသူများငါလောက်တာလားကိုယ်တိုင်လုံနေတာလားကိုယ်တိုင်လုံနေတာဒါကြောင့်မလို့ဆရာတော်ကြီးကမှန်ထောင်တရားများဆိုရင်မင်းတို့တကောင်တနွဲခြံအောင်နဲ့မှန်ထောင်လွဲပြီတကောင်တနွဲမှာသူများတွေကအိတ်နဲ့ရှူရှဲနဲ့အိတ်ပြောနေသူကအိတ်မပြောဘူးဟိုတွေးတီတွေးနေအဲ့ဒါဘာဖြစ်အဲ့တော့လိုက်ဆိုတာမှာတကောင်တနွဲမှန်ထောင်လွဲအပင်ငရဲကြတတ်သည်ဆိုတာတကောင်တနွဲမှန်ထောင်လွဲဆိုတော့ဂရင်းတွေ့နေဝင်ရတယ်ဆိုတာဆိုသူကသူ3កောက်ခါရပြည့်အောင်ဆိုရတယ်ဆိုတော့ဂရင်းတွေ့နေဝင်ရတယ်ဒီကောလေးတွေးကြပေါ့ကိုเจ้าကိုသိရင်ပြီးတာပဲကိုเจ้าကိုသိရင်ပြီးတာပဲအဲ့ဒါလိုပါအမားတွေရတကကြီးတွေမာကြီးတွေအသိချေအနန္တမရှိဘူးလားရှိဒါပေမဲ့ဘာမှမစိုးရိမ်နဲ့ဘာမှမပူပန်နဲ့ဘာမှမကြောက်ကြနဲ့ဒီအမားဟာတရားနဲ့ဖြေပြောက်လိုက်ရင်အကုန်လုံးမပြေနိုင်ဘူးလားပြေနိုင်လားမပြောင်းနိုင်ဘူးလားပြောင်းနိုင်ဒီပြောင်းနိုင်တာကိုမပြောက်ဘူးထင်ရင်လည်းပဲဒါဒကာကြီးတွေဒကာမကြီးတွေကိုကျိုးနေတတ်တယ်တချို့ကကိုယ့်အကူပဲပြောင်းနိုင်တဲ့အမားလေးကျူးလွန်ထားတာကိုပဲသူ့မှာတခါတည်းဒါကြီးအမားကြီးကဘယ်လိုကုလို့မှမပြောင်းတော့ပါဘူးလို့စွဲပြီးတော့အရှုံးပေးနေတဲ့ပုဂ္ဂိုလ်တွေလည်းလောကကြီးထဲမှာရှိတတ်ပါတယ်ဒါလည်းပဲဦးဇင်းတို့အာပိစကားပြောကြခြင်းတဲ့သဘောလေးပါပါတယ်အချို့ကကိုခုလိုပဲဆရာသမားတွေထံမှာတရားစီတရားမှန်တွေခုလိုမနာရတော့အကျူးလွန်ထားတာကဘယ်လိုပြည်ကြီးဒီပြည်ကြီးရှိနေငါတရားအားထုတ်လို့လည်းဘာထူးမှလဲငါတရားအားထုတ်နေတယ်ငါဒီပြည်တွေကျူးလွန်ထားတာပဲငါဘယ်လိုလုပ်ပြီးတော့မဉ္ဇဉ်ပူညာနိဗ္ဗာန်ရနိုင်ပါမလဲငါသွားလဲပူပါပဲငါအားထုတ်လဲပူပါပဲဆိုပြီးတော့တရားနည်းနဲ့ပယ်ဖြောင်းနိုင်တဲ့အပိပင်ဖြစ်လင်ကစားဖြောင်းလို့မရဘူးလို့ထင်းနေတဲ့အတွက်သူ့မှာတခါတည်းမှာပဲအလွယ်ကြီးလွယ်ပြီးတော့အမှားကြီးမှားနေဒီနေ့အဲ့ဒီယုံမတန်တရားတွေအကုန်ဖြောင်းလာငါကြီးတွေဒကမာကြီးတွေမှာပြင်းမရတဲ့အမှားမှားထားတဲ့ပုဂ္ဂိုလ်ဒီတဲ့တယောက်မှမပါပါဘူးအမေတတ်ထားတဲ့ပုဂ္ဂိုလ်ပါလားအဖေတတ်ဘူးတဲ့ပုဂ္ဂိုလ်ပါလားယဟန္တာတတ်ဘူးတဲ့ပုဂ္ဂိုလ်ပါလားဘုရားသွေးစင်းတရားလုပ်ဘူးတဲ့ပုဂ္ဂိုလ်ပါလားဘယ်လိုလုပ်မလဲဘုရားမှမရှိတော့ဘူးနောက်တန်ခါသင်းခွဲဘူးတဲ့ပုဂ္ဂိုလ်ပါသလားမပါပါဘူးတဲ့တန်ခါသင်းခွဲတယ်ဆိုတာလည်းတကယ်ပြောတော့လူတွေနဲ့သိမပတ်သက်လို့ပါပဲတန်ခါသင်းခွဲတယ်ဆိုတာဘယ်လိုလဲဟိုဒေဝရတ်ကိုအကြောင်းပြုခေါ်တာဟုတ်ဗျနော်တိမ်ကြီးတစ်ခုထဲမှာဒီဓမ္မယုံကြီးကတိမ်ကြီးဆိုကြပါအဲ့ဒီတိမ်ကြီးတစ်ခုထဲမှာဒီဘက်ကယဟန်တော်တစုကကံတစ်ခုခုပြုတ်နေတယ်ဒီယဟန်တော်ဒီမှာကံပြုတ်နေတဲ့တန်းလန်းကိုပဲဟိုဘက်နားကနေပြီးတော့ယဟန်တော်တစုကတက်လာပြီးတော့နောက်ကံတစ်ခုခုထပ်ပြုတ်တယ်ဆိုရင်အဲ့ဒီနောက်ပြုတ်တဲ့ကိုတော်တွေကတန်ခါသင်းခွဲတဲ့ပုဂ္ဂိုလ်ဆိုတော့ဒီကံပြုတ်မှာတန်ခါသင်းခွဲတဲ့ကံမြောက်တယ်ဆိုတော့ယောဂီတို့ကကံပြုတ်လို့ရတယ်လူနဲ့ပါဆိုင်တာမှတ်လို့တခုတော့ရှိတာပေါ့လေအဲ့ဒီနောက်ကံတစ်ခုခုပြုတဲ့တန်ခါသင်းခွဲတဲ့ပုဂ္ဂိုလ်တွေကိုမြောက်ထိုးပင့်ကိုလုံမယ်ဆိုရင်တော့တနွယ်ငင်ဒဇင်ပါတော့ပါနိုင်စရာရှိတာဒါလည်းတော့ရှားပါလေဟုတ်တယ်မလားဒီတော့ယောဂီတို့မှာပင်စန္ဒန္တရိယကံကြီး၅ပါးဂရုကံကြီး၅ပါးမလွတ်ဘူးလွတ်နေနောက်တစ်ခါနိယတမိစ္ဆာဒိဋ္ဌိအကရိယဒိဋ္ဌိကံကိုပယ်တယ်ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်မယုံဘူးဆိုတာဟောယောဂီတို့ရှိသလားမရှိပါဘူးရှိရင်ဒီတဲတော်မလာပါဘူးဒီရိတ်တာတဲတော်ဒီလူမရောက်ပါဘူးနတ္ထိကဒိဋ္ဌိတဲ့ကံရဲ့အကျိုးကိုပယ်တယ်ဟုတ်ရဲ့လားကံရဲ့အကျိုးကိုပယ်တယ်
ယောဂီတို့ကကောင်းတာလို့ကောင်းကျိုးပေးမကောင်းတာလို့မကောင်းကျိုးပေးဆိုတာမယုံနဲ့ယုံယုံလို့ရိတ်တာလဲလားတရားအားထုတ်တာပေါ့ကောင်းမှုတွေပြုနေတာပေါ့ဟုတ်တယ်မလားအဂရိကံပဲနဲ့ကျိုးပဲနဲ့သွဲအာဟိတုအာဟိတုကဒိဋ္ဌိဆိုတာကကံဟောကံရဲ့အကျိုးကိုပယ်ပလိုက်တယ်ခုနတင်းနံပါတ်2နံပါတ်မရှိဘူးဆိုကြတဲ့က3နံပါတ်ကလည်းမရှိဘူးဗောဗျာဒါပြင်နိယတမိစ္ဆာဒိဋ္ဌိရောယောဂီတို့မှာရှိသလားဒါပြင်ခင်ဗျားတို့မှာဝမ်းမြောက်စရာကြီးပေါ့ဗျာကြီးလေးတဲ့အပြစ်ကံကြီးတွေမရှိပါဘူးတဲ့ဟောတရားနိလန်းနဲ့ကူစားလို့ရတဲ့အပြစ်ငယ်လေးတွေဘာရည်သမီးစီပွားရေးရောင်းရေးဝယ်ရေးလိန်လားကောက်လားညက်လားဒီအောင်တဲ့အခါမူသားမပါလင်္ကာမချိုးခုပြောဒီပြောလေးပြောတာလေးတို့ရှိတာပေါ့ဗျာဒါခင်ဗျားတို့လည်းမြောက်ပေးနေတာလည်းမဟုတ်ဘူးနော်ခင်ဗျားတို့ကလည်းမြောက်ပေးတယ်ထင်ပြီးတော့ဆက်မိုက်နေမှလည်းစိုးရသေးတယ်နောက်ပြီးတော့စင်းရဲမကင်းငရဲမကင်းဆိုပြီးတော့ဟောတငါမို့ဆိုးအမျိုးမျိုးဟာလာကွန်ပြစ်တယ်ပိုက်ချတယ်ဟာမြုံထောင်တဲ့အစရှိသည့်အကုသိုလ်လေးတွေလည်းရှိတဲ့ပုဂ္ဂိုလ်လည်းရှိမှာပေါ့ဟုတ်တယ်မလားဒါလေးတွေလည်းဘာမှမကြောက်ပါနဲ့တဲ့နော်ဒါလေးတွေလည်းဘာမှမကြောက်ပါနဲ့အဲ့ဒီအပြစ်လောက်ကတော့ယောဂီတို့တရားကိုသာစူးစူးဆိုင်ဆိုင်ကြိုးစားပွားများအားထုတ်လိုက်စမ်းကြိုးစားပွားများအားထိုင်ပဲလို့ဒီဘဝမှာသောတပတ္တိမဉ္ဇဏ်သာရပြီဆိုရင်အပယ်ကိုရောက်စေတတ်တဲ့အမှားမှန်သမျှအကုန်လုံးပျောက်သွားပြီလွတ်သွားသောတပတ္တိမဉ္ဇဏ်ရရင်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တယ်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ရင်သောတာပန်ပုဂ္ဂိုလ်ဖြစ်တယ်သောတာပန်ပုဂ္ဂိုလ်ဆိုရင်အပယ်မကြတော့ဘာဖြစ်လို့မကြလဲအပယ်ရောက်စေတတ်တဲ့အမှားတွေသောတာပတ္တိမက်ကအကုန်လုံးပယ်ပလိုက်လို့တဲ့ဟုတ်ရဲ့လားအပယ်ကိုရောက်စေတတ်တဲ့အမှားတွေသောတာပတ္တိမက်ကဘာလုပ်တယ်အကုန်လုံးပယ်ပလိုက်တာအကုန်လုံးဆေးကြောပလိုက်ဒီနေ့ယောဂီတို့ရိတ်တာလာပြီးတော့ဒါဆေးတာပဲအကုသိုလ်အညစ်အကြေးတွေကိုဟုတ်လားမဲ့ရင်စင်နဲ့လာဆေးတာဒီနဲ့ဆေးလို့ပြောင်းပါမယ်ပဂတိရှုံညုံတော့ရေနဲ့ဆေးပြောင်းတာပေါ့ခန္ဓာစင်မှာတန္တရာတစ်ခွင်ကညိကတ်တွေ့တာပါလာတဲ့ခုနတော့ကအကုသိုလ်ကျွေးကြတော့ပဂတိရေနဲ့ဆေးလို့မပြောင်းပါဘူးတဲ့တချို့ကပဂတိရေနဲ့ဆေးလို့ရတယ်လို့ဆေးလို့ပြောင်းနေထင်ပြီးတော့တခါတည်းဂင်္ဂါမြည်ရေသွားပြီးတော့ဒုံးနဲ့ချိုးတယ်ရှိဘူးလားရှိပါရဲ့ရှိတာပေါ့ဂင်္ဂါမြည်ရေနဲ့ဒါချိုးလိုက်လို့ရှိရင်ကိလေသာမှန်သမျှအကုန်လုံးပြောင်းရှင်းသွားတယ်တဲ့ဆိုတော့မှန်မလားမှန်ပါဘူးအဲ့ဒါဘုရားသေချာဟောတာပဲဇလေနပကတံပင်ကံဇလေနေဝဝိသုဇတိဇလေနပကတံပင်ကံဇလေနေဝဝိသုဇတိစိတ်တေနပကတံပင်ကံစိတ်တေနေဝဝိသုဇတိလို့မြတ်စွာဘုရားမဟုတ်ဘူးလားရေကြောင့်ဖြစ်လာတဲ့ရွှွန့်နွန်ညွန်စေးအညစ်အကြေးကိုရေနဲ့ဆေးမှပြောင်းတယ်လို့စိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်အညစ်အကြေးကိုမက်ကင်ရေစဉ်တည်းဟူသောစိတ်နဲ့ဆေးမှပြောင်းစင်ပါတယ်တဲ့စိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်အညစ်အကြေးကိုပဂရိရေနဲ့ဆေးလို့ပြောင်းမလားမပြောင်းဘူးတဲ့အခုတက္ကကြီးတွေတက္ကမကြီးတွေတစ်နှစ်ပါလုံးမသိမလိမ္မာလို့တင်းလာခဲ့တဲ့အကုသိုလ်ကျွေးတွေအကုသိုလ်အညစ်ကြေးတွေတင်းညာအထုတရားစခန်းပွဲကြီးမှာဝိပဿနာအလုပ်တွေလာရဲ့အားထုတ်ပြီးတော့မလုပ်ကြမလဲဆေးကြကြောကြမှာပေါ့ဗျာဟုတ်လားဟိုးရေပက်ပြီးတော့ပြောတယ်ပါတယ်ဆိုတာကတော့ရှေးလူကြီးသူမတွေနှစ်သက်ကူအထိတ်အမှတ်အနေနဲ့နေဟောပါလာတဲ့အကုသိုလ်ဟလာအငြိအကျေးတွေနှစ်သက်မပေါအောင်ရေနဲ့ဆေးတယ်ကွာဆိုတဲ့အဓိပ္ပာယ်မျိုးနဲ့အထိတ်အမှတ်သဘောမျိုးနဲ့ဒါသတ်မှတ်ခဲ့တာတကယ်စင်စစ်တော့ရေနဲ့ဆေးလို့မပြောင်းဘူးဟုတ်လားဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေပြုလို့အားထုတ်ပြီးဆေးမှာပြောင်းတယ်တဲ့အဲ့ဒါလို့သာဆေးလိုက်ရင်ယောဂီတို့ဘာမှစိတ်သက်တန်တရားမရှိနဲ့ပြောင်းမှုပြောင်းတယ်မပြောင်းဘူးလားပြောင်းပါတယ်တဲ့ဒါကြောင့်မို့လို့ဒကာကြီးတွေဒကာမကြီးတွေတရားနိလန်းနဲ့ကုစားလို့မရတဲ့အပြစ်ကိုတော့သာထားလိုက်ပါတော့
တရားနိလန်းနဲ့ကူးစားလို့ရတဲ့ပြေဖြောက်လို့ရတဲ့အပြစ်ကလေးတွေလောက်တော့ယောဂီတို့ဘာမှအားမငယ်နဲ့ဝိပဿနာတရားရှုပွားအားထုတ်ပြီးတော့သောတာပတ္တိမဲ့ဉာဏ်ရအောင်တာကြိုးစားလိုက်မယ်ဆိုရင်အပေတို့ရောက်စေတတ်တဲ့အမှားမှန်သမျှတွေအကုန်လုံးပြီးပါတယ်ပျောက်ပါတယ်ဟုတ်ရဲ့လားဒီတော့ဦးဇင်းတို့သာရကလေးတစ်ခုအင်္ဂုတ္ထုတက္ကရာမှာလာတဲ့သာရကလေးတစ်ခုအခါဓမ္မမှာမိလက်ခလို့အမိရတဲ့မုတ်ဆိုးကြီးတူမိလက်ခမုတ်ဆိုးကြီးဘာလို့လဲမိလက်ကမုတ်ဆိုးကြီးလူမသူမသိတတ်တဲ့အရွယ်ကလေးကမုတ်ဆိုးလှူစားလာတာနှစ်ပေါင်းကို50 60ရှိခဲ့ပြီဟုတ်ရဲ့လားပြီးတော့နှစ်ပေါင်း50 60သားသမီးတွေတက်ဖြတ်ပြီးမုတ်ဆိုးလှူစားနေတဲ့အကုသိုလ်ကံဆိုတာဟာနည်းနည်းလားများများလားဒါပေမဲ့မကြောက်နဲ့အဲ့ဒီအကုသိုလ်ကံဒီဟိုကံကြီး5ပါးကံကြီး6ပါးထဲမှာမပါဘူးကံကြီး5ပါးနဲ့နိယတမိစ္ဆာဒိဋ္ဌိထဲမှာမပါဘူးဟုတ်တယ်မဟုတ်လားဒီတော့တဏိသ၌အဲ့ဒီမုံဆိုးကြီးဟာတောထဲမှာသားသမီးတွေထောင်ရင်းဖိုင်းရင်းနဲ့သူဗိုက်ဆာတာနဲ့သားကောင်တစ်ကောင်ဖုတ်စားတယ်သားကောင်တစ်ကောင်ဖုတ်စားတော့စားပြီးတော့ရေးစားတာပေါ့ရေးစားတော့အနိပါရေးဘယ်နှများရှိပါလိမ့်မလဲလို့လိုက်ရှာတော့ယဟန္တာမထေရကြီးတပါးတည်င်းသုံးနဲ့ကျောင်းနာမှာယဟန္တာမထေရကြီးကတောက်ရည်ဦးစဉ်လေးမှာတောက်ရည်လေးတွေထည့်ပြီးတော့နာလာသမျှဝိနည်းရတွေချမ်းသာဒုက္ခရကြပါစေဆိုတဲ့စေတနာမေတ္တာတရားများဖြင့်တောက်ရည်အိုးလေးတည်ထားတယ်ရေလည်းအပြည့်ဖြည့်ထားတယ်ရေအိုးလေးလည်းတဏ္ဍရှင်းရှင်းရေဆေးကြောပြီးတော့တဏ္ဍရှင်းရှင်းရေခွက်ကလေးတွေရေအိုးပုံးလေးတွေနဲ့ပြင်းစင်ထားအရင်လေးပဲအဲ့ဒါမုံဆိုးကြီးကလည်းမိလကမုံဆိုးကြီးကလည်းရင်ကလို့ရေတောက်မလို့ရေလဲရှာရင်ကလည်းအဲ့ဒီရေအိုးစဉ်ရောက်သွားရေအိုးစဉ်ရောက်သွားတော့ဟန်ကြတာပဲငါတော့ရေတော့တောက်ရပြီဆိုပြီးတော့ညဘက်လက်ကလေးနဲ့ရေခွက်ခဲကင်ဘယ်ဘက်လက်ကလေးနဲ့ရေအိုးပုံးလေးဖွင့်ပြီးရေအိုးတဲ့တခါလေရေခွက်ကလေးနဲ့နှိုက်ခတ်လိုက်တော့ရေအိုးကကြောင်းကြောင်းမြည်နေရေတစ်စက်မှမရှိဘူးမထည့်ထားလို့မရှိတာလားထည့်ထားရတာနဲ့မရှိတာဘာဖြစ်လို့ဒီရေကပျောက်နေရတယ်မေးရင်သူ့အာကုသိုလ်ကံကကြီးမားလို့အာကုသိုလ်ကံတွေကြောင့်ရေကပျောက်သွားတယ်ကဲယောဂီတို့ဒီလောက်ကြီးလေးတဲ့အာကုသိုလ်ကံခင်ဗျားတို့မပါသေးပါဘူးရေပျောက်ပလားမီးရောပျောက်ပလားမပျောက်ရင်ပြီးတာမရေပျောက်နေပြီဟုတ်လားရေအိုးတဲ့ရေပြည့်ထည့်ထားတာသူလည်းခတ်လိုက်ကြရောတခါတည်းမှာပဲရေဟာတစ်စက်မှမရှိဘဲနဲ့ရေအိုးကြောင်းကြောင်းမြည်ကြောင်းကြောင်းမြည်နေတော့ तू ကသူ့အာကုသို့ तू မသုံးတတ်ဘူးဟိုသူတော်ကောင်းကလည်းနဲ့သွားပြီးပြင်မမိရဟန်းတော်များသူများလူတဲ့ဆုံးကုန်းတွေစားပြီးတော့ဘာမှလုပ်ဖို့မရလည်းကနေစားပြီးသင်္ကန်းခေါင်းမှုချုပ်ဒီကိုယ်တော်တွေများစောင်းပြောသလားမသိဘူးနော်ဒီကိုယ်တော်တွေကတော့မအိပ်ပါဘူးတနေ့8 ကြိမ်တောင်းနေနဲ့ဟုတ်လားခေါင်းကိုချခြင်းမရဘူးမို့လားချောချသေးလားမချပါဘူးငိုက်ရုံငိုက်တာပါအဲ့ဒါတခါတည်းဒီကိုယ်တော်တွေရဟန်းတော်တွေများသူများသူတဲ့သုံးကုန်းစားပြီးတော့ရေအိုးလေးတောင်ရေဖြည့်ထားဖို့မရဘူးဆိုပြီး तू ကအပြစ်တင်တဲ့စကားပြောကြတော့ရဟန္တာမထေရကြီးကကျောင်းထဲကကြားတယ်တဲ့နဲ့ဒီတကားခုနပဲငါရေဒီအပြည့်ထည့်ထားခဲ့တယ်သူရေမရှိဘူးတော့အပြစ်တင်းနေပါလားဒီတော့ရဟန္တာရှင်မြတ်ကြီးကထသွားဟဲ့တဲ့ကသင်ဘယ်သူလဲဒီတော့မဟုတ်ဆိုးပါဗျာမင်းရေမရှိဘူးဆိုတာလားမှန်လားဗျာတပည့်တော့ရေခတ်တာရေမရှိဟာဟုတ်သေးပါဘူးကွာငါလည်းရေပဲအပြည့်ထည့်ထားပိန်းတန်းဆိုပြီးတော့သူ့စီကရေခွက်ယူတယ်ပြီးတော့ဒီအိုးရဲပဲညာဘက်လက်နဲ့ရေခွက်ကိုင်းဘယ်ဘက်လက်နဲ့ရေအိုးပုံးလေးပွင့်ပြီးခတ်လိုက်တော့ရေကအပေါ်ရန်လေးတွေခါတယ်အပြည့်ပါအပြည့်ပဲသူအကုသို့ကြီးမားနေလို့ရေပြောက်တယ်ဆိုတာယဟန္တာအကဲခတ်မိတယ်လေအကဲခတ်မိတော့ဒီတခါငါမှခတ်မတိုက်ရင်တော့ဒီတခါရေတောက်ရပွဲမရှိတော့ကဲပေးတန်းရေခွက်ဆိုပြီးတော့တခါတည်းဒီအိုးရဲရပဲသူ့ရှိတယ်ခတ်ပြီးတော့တိုက်တော့မှသူရေဝအောင်တော့ဒီတော့မှအဲ့ဒီမှာမုံဆိုးကြီးမိလက်ကမုံဆိုးကြီးသူကြောက်လန့်သွားတယ်ထိတ်လန့်သွားတယ်တန်ဝေကားတွေကြီးထွားရတယ်ဩငါအာကုသို့တရားရ
ရေတော်ပြောင်းနေပါပေါ့လားမုတ်ဆိုးကြီးကအကုသိုလ်တရားပါတယ်ယောဂီတို့အကုသိုလ်တရားရောရေပြောက်ပါလားမီးရောမပြောက်သေးပါဘူးဗျာဟင်ဒီလောက်ဒီမုတ်ဆိုးတော့အကုသိုလ်မကြီးသေးပါဘူးဟိုမှာမို့ရေပြောင်းနေပြီရေအိုးအပြည့်ထဲတာကိုသူခတ်တာမရဒီတော့ရဟန္တာရှင်မြတ်ကရေအပြည့်ခတ်ရေအိုးဒီအိုးတွေကပဲရေခတ်တိုက်တော်မှာမုတ်ဆိုးကြီးတောက်ရတော့သူမှကြောက်လန့်ပြီးတော့ရဟန္တာရှင်မြတ်ကြီးကိုထိုင်ပြီးတော့အဲ့ဒီမှာဥချရှင်ဗျာတပည့်တော်အကုသိုလ်ကံတွေကတော့ရှင်ဗျာသိတော်မူမြင်တော်မူတဲ့အတိုင်းပါပဲဗျာတပည့်တော်ဒီတိုင်းနေပြီးသိရရင်တော့အပင်ငရဲဟာတပည့်တော်နေရာလိုဖြစ်နေပါပြီတပည့်တော်အိမ်လိုဖြစ်နေပါပြီဗျာဒါကြောင့်အရှင်ဘုရားငရဲလွတ်ကြောင်းတရားကောင်းလေးများမရှိဘူးလားဗျာဒီကြတော့မှသူအမားတွေရှိတာသူတို့ကိုယ်တိုင်သိသွားပြီနော်သိသွားတော့မှအာကိုရကြီးနဲ့ဒီအမပယ်ဖြောက်နိုင်တဲ့တရားကိုမရှိဘူးလားဗျာလို့ယဟန္တာမြတ်ကြီးကိုမလျှောက်ဘူးလားလျှောက်ဒီတော့ယဟန္တာမြတ်ကြီးကဆင်ញင်ကြီးအကုန်သိတယ်သူအာကုသိုလ်ဟာပိဿာဏန္တရိယကံလည်းမဟုတ်ဘူးနိယတမိစ္ဆာဒိဋ္ဌိအာကုသိုလ်လည်းမဟုတ်ဘူးတဲ့ဒါရိုးရိုးအာကုသိုလ်ပဲဒီအာကုသိုလ်မျိုးဟာတရားသာအားထုတ်လိုက်ရင်ဒီအာကုသိုလ်အကုန်မပြောင်းနိုင်ဘူးလားပြောင်းနိုင်တယ်အဲ့တော့မှဟာဒကာမို့ဒကာတော်မိလက်ခမို့ဆိုမင်းဘာမှမကြောက်နဲ့ဘာမှမလန့်နဲ့အဲ့ဒီအပြစ်တွေပြင်းနေပြောင်းနိုင်တဲ့တရားကောင်းငါမှရှိငါပေးမယ်ဒါပေမဲ့မင်းဒီတိုင်းတော့မရဘူးမင်းသင်္ကန်းဝေးရမယ်ဘာဝေးရမလဲဒီကိုယ်တော်တွေစောင့်ပြောသလိုများဖြစ်နေတာမသိဘူးဒီကိုယ်တော်တွေဘာဝေးလဲအသင်္ကန်းဝေးရမယ်သင်္ကန်းဝေးတော့ဘာဖြစ်လို့လဲဆိုတော့ကရဝတ္တအေယာတီတော်လူပေါင်းမှာတော်ကောင်းအလုပ်အားထုတ်တော့မလွတ်လပ်သင်္ကန်းဝေးပြီးအားထုတ်တာကသိလွတ်လပ်တယ်သိပြီးတော့နောက်ကျောင်းရှင်းဟုတ်ရဲ့လားဒါကြောင့်မလို့ငါရှင်ဒီတိုင်းတော့မရဘူးမင်းသင်္ကန်းဝေးရဟာဒီလိုဆိုရင်ရှင်မြတ်သင်္ကန်းဝေးတော့ပေးတော်မူပါဖေရဆိုတော့ဟိုရှင်မြတ်ကလည်းပဲတူတူပြောကြပါသူရဲ့သင်္ကန်းဝေးမပေးဘူးလားမပေးပါဘူးဝိပေးပြီးတဲ့အခါကျတော့မှဂိုင်းတယ်လို့ဆိုရင်မင်းတရားအားထုတ်ပြီးတော့ဟုတ်လားသင်္ကန်းဝေးပြီးတော့ဘာလုပ်ရလဲတရားအားထုတ်ပြီးတော့ဘယ်လိုတရားအားထုတ်ရမလဲလို့မေးတော့မင်းခန္ဓာကိုမင်းဉာဏ်နဲ့သုံးသပ်ခန္ဓာကိုဉာဏ်နဲ့သုံးသပ်ကြည့်ရင်ယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလူနတ်ဗျမရှိသလားမရှိဘူးလားမရှိပါဘူးတကယ်ရှိတာကခန္ဓာဘယ်နှပါခန္ဓာကိုကံမျက်စိနဲ့မကြည့်ပါနဲ့ဉာဏ်မျက်စိနဲ့ဆင်ခြင်ကြည့်ပါဉာဏ်မျက်စိနဲ့ကြည့်ရင်ပုဂ္ဂိုလ်တ attva ရှိမှလားခန္ဓာ၅ပါးရှိမှဒိဋ္ဌသမုပ္ပါဆေယဟထောက်ရင်တစ်ကွက်မှလားနှစ်ကွက်မှလူတွေလည်းမေးတော့ဝိညာဉ်အဘိဓမ္မာနည်းနဲ့ပြောပါအောင်ဆိုတော့ယူပဲခန္ဓာခန္ဓာဘယ်နှပါပုဂ္ဂိုလ်တ attva တွေ့သလားခန္ဓာ၅ပါးတွေ့သလားခန္ဓာကိုဉာဏ်နဲ့ကြည့်လို့ပုဂ္ဂိုလ်တ attva မရှိပါဘူးခန္ဓာ၅ပါးသာရှိပါတယ်လို့သိရင်သက်ကာယဒိဋ္ဌိဆင်သွားတာပေါ့အဝိပဿနာလို့အားထုတ်မယ်ကြံရင်လေဒိဋ္ဌိရရှေ့ပိုင်းဟာဘာလို့အောင်မလဲဖြုတ်အောင်မယ်အသိဉာဏ်နဲ့ဖြုတ်အောင်အခုခန္ဓာကိုဉာဏ်နဲ့ကြည့်ခိုင်းလိုက်တော့မိလက်ကမိုးစိုးကလည်းခန္ဓာတွင်းဉာဏ်သွင်းပြီးကြည့်တော့ပုဂ္ဂိုလ်တ attva ရှာလို့တွေ့ရလားခန္ဓာဘယ်နှပါးတွေ့တယ်လဲပုဂ္ဂိုလ်တ attva မရှိပါဘူးခန္ဓာ၅ပါးသာရှိပါတယ်လို့သိလဲသိလိုက်ကုန်မိလက်ကမုံဆိုးမှဖြစ်လာတဲ့ယဟန်ကြီးရဲ့ရင်ထဲမှာဘာပြုတ်သွားတယ်လဲဒိဋ္ဌိပြုတ်သွားတယ်တက္ကရာဒိဋ္ဌိပြုတ်သွားတယ်အသိဉာဏ်နဲ့ပြုတ်တာနော်အသိဉာဏ်နဲ့ပြုတ်သွားပြုတ်သွားပြီးတော့မှမင်းရုပ်ကြိုက်ရင်ရုပ်ရှုပါဝေဒနာကြိုက်ရင်ဝေဒနာရှုစိတ်ကြိုက်ရင်စိတ်ရှုဟုတ်လားသစ္စာကြိုက်ရင်သစ္စာရှုတဏိခန္ဓာ၅ပါးပေါ်လေရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏခန္ဓာ၅ပါးတဘာဘာကြိုက်ရရှုခန္ဓာ၅ပါးကိုသတိပဋ္ဌာန်၄ပါးနဲ့ပုံပြီးတော့တဘုံဘုံရှုရင်လည်းရှုဒါမှမဟုတ်ခန္ဓာ၅ပါးဓာတ်ရဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏဆိုတဲ့တဘာဘာကိုရှုရင်လည်းရှုဘာကိုပဲရှုရှုရုပ်ကြည့်လဲဖြစ်တာနဲ့ဒါပဲတွေ့မယ်လူရင်းကချုပ်လိုက်ရင်ဒါပဲဝေဒနာရှုမယ်ဆိုရင်လည်းပဲသင်ညာသင်္ခါရဝိညာဏတွေရှုရင်လည်းခန္ဓာ၅ပါးစလုံးဟာဖြစ်ဖြစ်ခန္ဓာ၅ပါးကမြင်တဲ့ဉာဏ်ကအဲ့ဒါမင်းကိုကဲမဲ့ပဲ
Ming a pemajao came a mepe. Ming agudo juidigo, a con chim a mepe. Ming tin a bidigo, a con chip shall be me mepe. Madama Wibadana, Judia, Lobogra, Metaya, made a baby, say it wire. May I young Gigina, me ato. Ah, the law Agudu Yani, Didia Ato, Yawaya Mala. Anga di mari Julonada, DB, Julonada, Dido, Didiana, Pidolo, Yama, Malo, Metalea, go Setema, Pashidine. I hope you do the Kanemala. Namila Gamoso, Taragapia, and Yogi do a banana. They are out of their Kama, no Joa, Abama, Babu, Dari Bama between it. However, Coco Salu, Core Era. You are beat it, do right, Mabula did it, do right. Tani go to it and Pubani Lucian, Cocosa, Nissan, Cocosa, Nissan, the Yamaya. The Yamaya, Nima, Macavene, Cocosa, de Lucy, a very youted, believe I youted. Honomola. That's your way, in Nara, Yogi, the Bobo, no. Eh, the Cocosa, a Wimacane, they are to their come. Oh, Namata de Agudua, Natomide, Namata de Agudu, de Mali, Bunga, Atomide, the Yaga, Kono, Chin, and Chona, Habam Yang Angezia, Sislelo, Coco, the Kale, or the Yokazagane, keep doing Bido. A twin are don't Bido. Juju Sada, Wibadana Diago, Ato like that. Tania Shishin and Ato like Machami, Mikamado, Kiba Bido, Judy, Gombia Valley. A baby will see that the Judy, Babia Domine. The Abin in Alemo, a man beyond However, a man beyond it, our auto Punya, Miao Bibi, or Abin in Avenu, why you will let Wedwally. Miao Bin Dorala, Abin in Ala, a man beyond it. Man beyond Yongia, Yongiama. Ama Angesiam, a mother always am again to rain and said Sunday, and then Golo Shiria. I don't say, so much about your nose. Mayu Hudi, away Zamakin do, Luraine Sessandi, Hola. Hola Bogo, Narapo Gurio, and then a master of Mishula Shima. Ama Amagene, Yogi do who are Tony de Yanga, a Kono, Pen Nine, Shawnai. However. Rumila Mozo, you met Dania Shishin, Ara Tobaro, look kindly door. Saying I had about the door or Atoba. Atobi Atonyado leve, the Dua, Yale Nudire Boko, Yakuma, Kuma Ato Sodoli. Didianga Akuma Dria Joma Atowala. Ho Kaisariga, Dua, Lila, Nibonga, the chops along Lila, Atola, Lobsuro, Ayuma Tubema, Yara, Bobia. They are out by a mere movie at the Karama, you're going to Bola like men leading in a big candidate, Tata Mini, woman, you're going to young one in our dear big queen bit of coke tip bit of that dari, Jadari, oh, kind of Judo, Juda, why you Bluma Mia. And I'm winning the cuckoos are winning. Chit that, no. Don't be like Kuma Yeda, Yadinima Sashi did a chit that did, that chit that would do in the rebate. And a Babino Chidil, Babino Chidile, Tamari Aneni Dilu. Aneni. Aguma Dinimasa Atura dea, Tamari Suraga Benye Uma Romia. Tamari Aneni Dido, whoever Ionia, can't remember, then told when I can't tell me a Pilumia. Do Adobe Adonia, the Ionia, Pintan, Maga, Pintan, Kajaro, Nozum, Sepia, Duane. And I see me a Gitan Wabido, Shembia, the video, John, the video, Mondo, Shiva, the Ropea, the video, the Ato, Lemia, Obia, the video, Agu, Vigilia, Madan Jimmy Lady, and Madan Miavia, the Nipponga, the Chopset on Mala, Mari, Shimbia, Hore, they are Shimbia, Ato, Kane, Dianero. She named John name the video, Matinova, Upia, Tajon the Vero, John the Vero, Congo, Shiba, the Vero, Luchuda, Biva, Ropea. But do I shout? And Diguro Idi, I shout them over, no. Diguro Idi, we shout. Tell them G. Guru, a bigger, no? Ogoro, the game will be Gita,
shout door Yana, a Mishi Bade, Wa, made the Mari Miadilu, Wagua, Mari Minja Dilu, Amin Juda, Yabade, Qua. Then Agudo de Aria, David of Miala, Kajaro, me, Eddie Ionia, Tunet or me, say, retaining and anybody, Yo Duade, with the Gadan of Pyong by the Gualu, Horror, Hojan. I went to a home, I never mean it as a two, I want to be intended or horror, black hammer the bomb machine. I don't eat one and lose in a touching a tradable. Who Jonia so number, what? Bapana, a suri, a seed in it. Let those see dialogue here. Any those see dialogue or how my main Miji you got what? Era Piacha or Mishu be light. I go Piacha Valushi, Pianga, and Lutuapi. Yana, Priya St. Vito, Mayland. You know, the one that was in a book to the Miji you got with the Shura. Nela was Shura, Yanni saw me swear woman so Yajabu Data. The Fana Suri, let them see out. Take her away. You don't know any sound of Yana, but in Yakarina Joa, Venele Udini. Avana Mishulu Piajavala. I say, we are Piajabu Nini Dada Midama Maswediva Upialu. Shout the Kajaro. Kind of Lusoye, Ubini Dimachi. The Hana Shimiaga. The Goron, Miju, had that quality. Had a quadrama, Ubin Chisa, or within him. Ubin, sweet or mural. Ubin, you were most solo, we don't suddenly did what. I Amarigo met a young and Babeshan and Benin, Babian and Benin, did wallow Uma within Yema, Yemi, long Caniada, Ubin Chisa. Ha Chile, alone, say one much easier. To ye, Tanya, coat it, tapia, or he knew, oh. I am. The one at Hanalu, the Bumishido, but the Wushi, maybe Panona, Pokwe, Kumiaru. Pialachin, eh? And a home of Ya. Ha, the Kadam of a Milaka, had a job land, don't look one. Hodimachi. Lanyola Malina, the Corone, Hana, Mimaka, Miami, Bosom, Bilago, Jubilo. Tutanigo solo, Malone, the Pana Bonivo, Pile Chalabio, Hawkins to the Carabiaja. Okay, Yemi is saying that is popular. And Madame Bintan and me. Every me with the long canine that is Shibamana. You know, she had to read a Jolava, if you Lana, to read a Diabe Autobaro, Mavia, she may have the Abu Biro Wapia. Oh. Tornado. I don't know, Mamma Samyamu would hide. Who within ye? Any day I would, who within ye, kind of 6 Sulu say, Piano, Otto Sama, Dita, she did within yet, do you to ye, do let your land, have a sheep. Half my views of the Kare, call you the chip. You quay to Yedi so become what day. She's the only bounding my level, go 80 years so. Ah, Jordan, she did the Golom Sony. Every mother can't have Susu Sai, Shula Shoe. Ah, Babio Gomle, the carriage shoe like go. Daddy, Lanyo mother, but the Chapizium, she would be shoe like go, Kananga, Karama, Pipi, Minora. However, Kananga, Pati, Yogi, Winaji, Dinya, the Kara, Winyana, Gigi, Kanaji, Bamiamle, Pipi, Odamala, Kananga, Pipi, Kabadesa. Shooting Yanga Amadi built Wadaga and Neighbor Wadaga Eddie Madwin Millet, the Kare, Eddie Milaka Yahangia, Bim Tantan Suma Boamia Atulaida, the Kare Pibia de me Monso, Lega Lau me Monsone Dwabayo. I Bioromeli, don't allow me Monsone Dwabayo, Eddie Mileka, Monsuma Pilare, Yahanji di Anagami, Mania, Punyan, Time Bow, Yobi the Gala, Believer the guy to the big Baba. Hold on. Can I eat it? Angel Sidila. Ah, Machiro Bauya, Camaro, Agudia, Ataya, they are two. Hold on.
ဝိလက်ခါယံကြီးတခါတည်းမှာပဲကြောက်လန့်ပြီးတော့မနေမနာဒါမှအာမထုတ်လို့ကတော့ဖြစ်ဖို့မဖြစ်ဘူးဆိုပြီးတော့မမိတ်မတုံယုံယုံကြည်ကြည်နဲ့အားလဲထုတ်လိုက်ကြရောတခါတည်းမှာပဲအနာဂါမိမဲ့ညံဘုံညံတိုင်ပေါက်ရောက်ပြီးတော့ဟောအရိယာသူတော်ကောင်းကြီးမဖြစ်ဘူးလားဖြစ်သွားဖြစ်ပါဘူးရိုးရိုးလားမုတ်ဆိုးကြီးကဖြစ်သွားတာလားစဉ်းစားယောဂီတို့ဒီမုတ်ဆိုးကြီးလောက်အာကုသို့မများသေးပါဘူးများပါလားများပါဟောဒီလောက်အာကုသို့များတဲ့မုတ်ဆိုးကြီးတောင်မှသူ့အမားတွေကိုတခါတည်းတရားနဲ့ပယ်ဖြောက်ပြီးလို့နိဗ္ဗာန်ရောက်သေးတာယောဂီတို့လည်းပဲကိုယ့်အမားလေးတွေကိုမဲ့နဲ့ပယ်ဖြောက်ပြီးတော့နိဗ္ဗာန်ရောက်အောင်ကြိုးစားရင်မရဘူးလားရမှာလားအမားပယ်ဖြောက်ရင်ဒုက္ခရောက်မှာလားနိဗ္ဗာန်ရောက်မှာလားဘယ်ပုံပဲနည်းပယ်ဖြောက်ရမလဲဆိုတော့ခန္ဓာဉာဏ်စိတ်တရားရှုပွားပြီးတော့ပယ်ဖြောက်လိုက်ပါတဲ့ဟုတ်ရဲ့လားဒါကြောင့်ခန္ဓာ၅ပါးဖြစ်ပျက်ကဘာသစ္စာရှုတဲ့ဉာဏ်ကအမှားတရားတွေပျောက်သွားတာကအမှားတွေဖြောက်လိုက်လို့နိဗ္ဗာန်ရောက်တာကအဲ့ဒါလို့ဆိုရင်အပေတကားပိတ်နိဗ္ဗာန်တကားကြီးမပွင့်ဘူးလားပွင့်မလားအဲကြောင့်မို့လို့မပြောပါတော့တဲ့အမှားလေးတွေကိုတရားနဲ့မပြောက်အောင်ပဲဖြောင်းနိုင်ကြပါစေလို့မေတ္တာပြုပြီးတော့အချိန်စေးတဲ့အတွက်ဓာတုခေါ်တော်ကြပါအောင်စို့အလုံးမဲ့ကိုယ်စိတ်ဖြာကျမ်းပါချမ်းသာကြ